ဆောကျွန်တော်ဒီကနေ့နှုတ်ကပတ်တော်ကိုဒီတကွာဆင်ခြင်ဖို့ရန်အတွက်သွားကြတဲ့အခါကျွန်တော်ပြီးခဲ့တဲ့ training လာနေကနေပြီးတော့ဘော်ဒူနေ့အထိကျွန်တော်တို့ဒီ WA မှာရှိတဲ့နှစ်ချင်းတေးဦးဆရာများရဲ့အာသစ်လောင်းစီစဉ်မနော Pastor Retreat အစီအစဉ်ရှိပါတယ်အဲဒီမှာကျွန်တော်တို့သွားပြီးတက်ရောက်ခဲ့တယ်ဆိုတော့ဒီတနေ့မှာလည်းကျွန်တော်တို့ကိုတင်တန်းပေးတဲ့ဆရာပေါ့နော်အထူးသဖြင့်နှုတ်ကပတ်တော်ကိုတင်ကြားပေးတဲ့ဆရာကပေးရပေါ်မှာအခြေခံပြီးတော့ပြောသွားလဲဆိုလို့ရှိရင်ဘုရားသခင်ဟာကျွန်တော်တို့ရဲ့မိတ်ဆွေဖြစ်တယ်ဆိုတော့ God as a friend ဆိုတဲ့အရာလေးနဲ့သူသင်ပေးသွားပါတယ်အဲ့တော့တကယ်တော့ဘုရားသခင်ကျွန်တော်တို့အတွက်အထူးသဖြင့်ကျွန်တော်အတွက်လည်းမပြင်းစင်တဲ့အရာဖြစ်တယ်လို့ကျွန်တော်နှရှမ်းစွာခံစားမိတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ပြီးခဲ့တဲ့အပတ်ကပြောခဲ့သလိုကျွန်တော်တို့ရဲ့အသက်တာမှာယုံကြည်သူအဖြစ်နဲ့အသက်ရှင်တော်လဲယုံကြည်ခြင်းနဲ့အသက်ရှင်တဲ့နေရာမှာကြီးထွားတဲ့နေရာမှာတော့ကျွန်တော်တို့ရဲ့ပုံသဏ္ဍာန်တွေလက်တွေ့အသက်တာတွေမှာတော့ပုံစံအမျိုးမျိုးရှိနိုင်တယ်ဆိုတော့လည်းကိုကျွန်တော်အထူးသဖြင့်ဆင်ခြင်မိပါတယ်။ဒါကြောင့်လဲကျွန်တော်တို့တွေရဲ့အသက်တာထဲမှာဘုရားသခင်ဘာတွေလုပ်နေတယ်လဲဆိုတာကိုမြင်တတ်တဲ့သူတွေဖြစ်ဖို့ရန်အတွက်ဆုတောင်းဖို့ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြီးခဲ့တဲ့ပတ်မှာကျွန်တော်စတင်ပြီးတော့မှဆွေးနွေးဆင်ခြင်ခဲ့ပါတယ်ဆိုတော့ဒီဂျန်နက်ပတ်တွေမှာလည်းဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အထူးသဖြင့်ဆက်လက်ဆင်ခြင်ကြဖို့ကျွန်တော်နှိုးဆော်ခြင်းပါတယ်ဒါပေမဲ့ဒီနေ့ကတော့အထူးသဖြင့်ဘုရားသခင်ကိုဆူတောင်းတယ်လို့ပြောတဲ့အခါမှာမောရှေနဲ့ဘုရားသခင်နဲ့မျက်နှာချင်းဆိုင်မိတ်ဆွေကဲ့သို့စကားပြောသွားကြတဲ့အကြောင်းအရာလေးကိုအခြေခံပြီးတော့မှဒီတကွာဆင်ခြင်ဖို့ဖိတ်ခေါ်ခြင်းပါတယ်ဆိုတော့ကျွန်တော်ရဲ့အသက်တာထဲမှာဘုရားသခင်နဲ့အခြေဆက်ရှိတယ်ဘုရားသခင်ရဲ့လူဖြစ်တယ်ဆိုတာကိုကျွန်တော်တို့စဉ်းစားတဲ့အခါဒီကနေ့ကျွန်တော်တို့ကိုကဲ့တင်တဲ့ကျွန်တော်တို့ကိုချစ်တဲ့ဘုရားသခင်ကကျွန်တော်တို့ကိုမိတ်ဆွေကဲ့သို့တငယ်ချင်းကောင်းကဲ့သို့မျက်နှာချင်းဆိုင်စကားပြောပြီးမှအဲ့ဒီလို relationship မျိုးထဲမှာဒီဖြစ်တည်ခြင်းနဲ့ဆက်လက်ပြီးမှကျွန်တော်တို့ကိုလမ်းပြခြင်းနဲ့ဘုရားဖြစ်တယ်ဆိုတဲ့ shut down နဲ့ဒီကနေ့ shut down ခြင်းကိုစဉ်းစားတဲ့အခါမှာကျွန်တော်တို့ကreligiously ဘောနော်ဘာသာရေးဆန်စွာဆူတောင်းခြင်းဆိုတဲ့လှူဆောင်ချက် activity ထက်စာရင်ကျွန်တော်တို့ဟာဘုရားသခင်နဲ့ယဉ်နှီးပြီးတော့အဲ့ဒီယဉ်နှီးခြင်းနဲ့မှာရှိတဲ့စကားပြောခြင်းကဲ့သို့ဆူတောင်းတဲ့အရာလေးကိုကျွန်တော်အထူးသဖြင့်နှိုးဆော်ချင်ပါတယ်အဲ့ဒီအပိုင်းလေးနဲ့ကျွန်တော်စဉ်းစားဖို့ဖိတ်ခေါ်ချင်ပါတယ်ဆိုတော့ကျွန်တော်တို့ဒီထွတ်မြတ်ကျမ်းထဲမှာကျွန်တော်ဖတ်သွားပြီးပါပြီအခန်းကြီး33ဒီထဲမှာထမောကျန်ခန်းကြီး33ထဲမှာအင်မတန်မှလှပါတယ်ဘုရားသခင်ကသူ့ကိုယ်သူဖွင့်ပြတဲ့ဖွင့်ပြခြင်းကိုကျွန်တော်တို့တွေ့ရပါတယ် God reveals himself in a way that is so beautiful အရန်လှပါတဲ့ပုံစံနဲ့သူ့ကိုယ်သူပေါ်ပြသွားတယ်ငါယေရှုပြုလို့တဲ့သူကိုယေရှုပြုမယ်တနာလို့တော့သူကိုငါတနာမယ်ငါသာရဘုရားဖြစ်တယ်ဆိုတဲ့သူ့ရဲ့ဖြစ်ခြင်းကိုမောရှေနဲ့ယင်းနီကျွမ်းဝမှုထဲကနေပြီးတော့မှပေါ်ပြသွားတဲ့ပေါ်ပြချက်ကိုကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ထာဝရဘုရားအဆွေခင်ပွန်းခြင်းနှုတ်ဆက်တဲ့ဒီနီတူမောရှေနဲ့မျက်နှာချင်းဆိုင်နှုတ်ဆက်တယ်လို့ပြောပါတယ်။ဆိုတော့ကျွန်တော်ဒီရားလေးကိုဒီတကွာဆက်ဆင်ခြင်းသွားကြဖို့ဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒီကဘာဝချံအခန်းကြီး33 sorry ထမြောအချံ33တခန်းလုံးကိုကြည့်မယ်ဆိုရင်အထူးသဖြင့်ဒီ context ကပါလဲဆိုတော့ကျွန်တော်တို့ဒီဣသေလလူမျိုးတွေကြုံခံရာအီဂျစ်ပြည်ကနေပြီးမှထွက်မြောက်လာပြီးကျုံဘဝကနေလွတ်မြောက်သွားပြီးလွတ်လပ်တဲ့သူတွေအဖြစ်နဲ့ဘယ်လိုအသက်ရှင်ရမလဲဆိုတာကိုဘုရားသခင်ကသူတို့ကိုစနစ်တကျ instruction လမ်းညွှန်မှုပေးပြီးဖြစ်တယ်အဲ့ဒီလမ်းညွှန်မှုထဲမှာဆက်လက်ပြီးမှအသက်ရှင်သွားဖို့ဖြစ်တယ်ဆိုတော့ဒါလေးလေးကျွန်တော်တို့နော်ကြုံနှုံးလေးသိချာလေးစဉ်းစားရအောင်နော်ဣတီလာလူမျိုးတွေကြုံမဝမှာဖြစ်စဉ်ကာလတုန်းကသူတို့ရဲ့လှုပ်ဆောင်တမျှတော့အမှုရအလုံးစုံတို့ကသူတို့သခင်အတွက်ဖြစ်တယ်။သူတို့ဘလောက်ပဲကောင်းအောင်လှုပ်လှုပ်တနေ့ကိုနှစ်စလေးနိုင်ရှိတဲ့အထက်မှာအိတ်တဲ့ချိန်စားတဲ့ချိန်ကလွဲရင်ဘလောက်ပဲအလုံးလုံးနောက်ဆုံးမှာအဲ့ဒါကသူတို့ရဲ့သခင်အတွက်ဖြစ်တယ်။သူတို့တော့မကြံဘူး။စဉ်းစားကြည့်နော်ဒါကကျွန်တော်တို့သခင်ယေရှုမယားထားတဲ့သူတွေရဲ့အသက်တာကဒါပဲ။ဘလောက်ပဲကောင်းတာလှုပ်လှုပ်ဘလောက်ပဲကိုယ့်ရဲ့ပိုင်ဆိုင်မှုကိုယ့်ရဲ့အသက်တာစက္ကပ်ပြီးတော့မှသူများအတွက်အသက်ရှင်သည်ထားအောင်နောက်ဆုံးမှာတော့အပြည့်ရဲ့ဖခင်အတွက်ပဲဖြစ်သွားတယ်ဘလောက်ပဲကောင်းကောင်းနော်ဘလောက်ပဲကောင်းကောင်း
even in the name of religious bada ye shu daw na akang song atat shin ne so yin daw ma takin yesu ma pa bu takin yesu a phit ma hoh bu so yin a da ga naw song ma takin phit de a phit ye pa khen be a twet be phit twar de chanaw ye takin ga a phit tiya phit twar daw so daw da ho chanaw tui ya de အဲ့ဒီခါမှာအပြစ်တရားကနေလွတ်မြောက်လာပြီကျွံဘွားကနေလွတ်မြောက်လာတဲ့ဣတိလလူမျိုးတွေကကျွံဘွားကနေလွတ်မြောက်သွားပြီဖြစ်တဲ့အတွက်လွတ်မြောက်ခြင်းလွတ်လပ်ခြင်းဆိုတာလေစစ်မှန်သောလွတ်လပ်ခြင်းစစ်မှန်သောလွတ်မြောက်ခြင်းဆိုတာကစည်းကမ်းရှိတဲ့ instruction ညွှန်ကြားခြင်းအောက်မှာပဲကျွန်တော်တို့လွတ်မြောက် good reference point ရှိဖို့လိုတယ်ဥပမာအာဂါတမှာကျွန်တော်တို့လွတ်သွားတယ်ဆိုရင်ဒါကလွတ်သွားတာပဲလွမြောက်တာပဲသို့တော်လည်းတခုခုနဲ့ချိတ်ဆက်ထားတဲ့တီမြဲနေတဲ့အရာတခုခုနဲ့ချိတ်ဆက်ထားတယ်ဆိုတာမရှိဘူးဆိုရင်သူလဲပြီးမှဘာမှအတိတ်ပဲမရှိတဲ့လွတ်လပ်လာတဲ့မှာလွမြောနေတာပဲဖြစ်သွားလိမ့်မယ်လွတ်တတ်တာတော့လွတ်လပ်တာပဲဒါကြောင့်လို့ဘုရားသခင်ကသူတို့ကိုကြုံဘွားကနေလွမြောက်ပြီးတဲ့ခါမှာဒီလိုအသက်ရှင်ရမယ်ဆိုတဲ့ပြည့်ညတ်တော်ဘုရားသခင်ပေးလိုက်တာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဝိညာဉ်အသက်ရှင်တဲ့သူတခင်ရှုကိုယားထားတဲ့သူတွေနဲ့လွမြောက်သောသူတွေဖြစ်သည်ဖြစ်တော်ညာလေအဲလွမြောက်ခြင်းနဲ့မှာစီကံမရှိဘူးဘုရားစကားကိုမသိဘူးဆိုလို့ရှင်တော့ကျွန်တော်ရဲ့လွမြောက်ခြင်းကဘာ reference point မှမရှိတဲ့လွတ်လပ်ခြင်းဆိုတဲ့ job command တွေကိုကြားသွားတဲ့အတူတူပဲဖြစ်လိမ့်မယ်ဒါကြောင့်မလို့ဘုရားသခင်ပေးတဲ့ instruction ဘုရားသခင်ရဲ့ယဉ်ဤကြောင်းဝင်ခြင်းဆိုအင်မတန်မှအရေးကြီးတာဒါကြောင့်ဘုရားသခင်ကဣတိလလူမျိုးတွေနဲ့အားလုံးနဲ့အတူတူအဲ့လို relationship မျိုးကိုလိုချင်တာဒါမှမဟုတ်လူတွေကကြောက်တဲ့ခါမှာမောရှေကိုပဲငါတို့ကိုစားနေမဲ့သွားပါဆိုပြီးတော့မောရှေကိုသူတို့အဲ့လိုမျိုးကိုစလေအဖြစ်နဲ့လောက်ခိုင်းလိုက်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့သိရတယ်အဲ့ဒီခါမှာလွတ်လပ်လာတဲ့ခါမှာအသက်တာမှာဘုရားသခင်စကားကိုနားထောင်ရတာအယံခက်တယ်ကျွံဘွားเนาะကျွန်တော်တို့ပြောနေကြစကားတိုင်းပေါ့လေလူကတော့အီဂျစ်ပြည်ကနေလွမြောက်လာမယ်စိတ်နှလုံးကတော့အီဂျစ်ပြည်မှာကြံခဲ့တယ်ဆိုတဲ့အရာဒီနေ့ကျွန်တော်တို့ရဲ့စိတ်နှလုံးတွေကအပြစ်သဘောနဲ့အပြစ်တရားနဲ့ငါဆိုတဲ့စိတ်တွေအပြစ်တရားရဲ့အခြေခံဖြစ်တယ်เนาะကိုဘ ਹੁ ပြုချင်းဆိုတဲ့ဇာတိသဘောတွေကများနေသေးတယ်ဆိုရင်ဘုရားသခင်ရဲ့စကားကိုနားထောင်ရတာအယံခက်တယ်ဘုရားသခင်ရဲ့အလိုတော်တိုင်လက်လျှောက်ရတာအယံခက်တယ်ဘုရားသခင်ရဲ့ရင်နှီးကြောင်းဝင်ခြင်းနဲ့အတူတူအသက်ရှင်ရအရန်ခတ်ပါတယ်ဒါကြောင့်မလို့လူတွေကဘာဖြစ်လာလဲဆိုတော့ဘုရားသခင်စကားကိုနားမထောင်စန့်ကျင်နေငြီးတွားတယ်ဒီလိုငါတို့ဒီနေရာခေါ်လာတာတေဖို့ခေါ်လာတာလားအီဂျစ်သူများစီမှာကြုံခံရတော့တော့ကောင်းသေးတယ်ဆိုတဲ့အထိဘုရားသခင်ရဲ့ဂျေဇုတရားကိုစော်ကားကြတာနော်အဲ့ဒီခါမှာဒီအရာလေးကနော်ဒီကျွန်တော်တို့ထွတ်မြောက်ကျမ်း33ရဲ့ context လေးကအဲ့ဒါဖြစ်တယ်ဘုရားသခင်ကမောရှေမင်းတော်ငါသဘောကျပါတယ်မင်းကတော့ငါရဲ့ရှေ့မှာမျက်နှာရပါတယ်အဲ့တော့မင်းတော်ငါကောင်းချီးပေးမယ်မင်းကတော့အစဉ်ပြေတယ်ဒါပေမဲ့ဒီဣသေးလာလူတစုနဲ့တော့လယ်ပင်ခိုင်မာတဲ့အမျိုးတွေစိတ်နှလုံးခိုင်မာတဲ့အမျိုးတွေနဲ့တော့ငါမသွားတော့ဘူးငါသူ့ကိုဖျက်ဆီးမိလိမ့်မယ်တဲ့အဲ့လိုမျိုးဘုရားသခင်ကပြောဒီတော့ရှေ့ဘာပေါ့မောရှေနဲ့မင်းချင်းဆိုင်တွေ့ပြီးမှယဉ်နီစွာပြောတဲ့အထက်မှာဒါကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့ဒါလေးကိုကျွန်တော်တို့အတူတကွာဆင်ခြင်တဲ့ခါမှာဘုရားသခင်ကလည်းကျွန်တော်ပြောချင်ပါတယ်။ဒီနေ့ကျွန်တော်တို့တယောက်ချင်းစီတန်းကိုဘုရားသခင်ကမောရှိကဲ့သို့မိတ်ဆွေအဖြစ်နဲ့ယဉ်နီကြောင့်မန်စွာနဲ့မိသားဖွဲ့ခြင်းနဲ့ဘုရားဖြစ်တယ်ဆိုတာလေးကိုအားလုံးသိပြီးသားဖြစ်တဲ့အရာလေးမှကျွန်တော်ထပ်လောင်းပြီးဒီကနေ့အထူးသဖြင့်အထူးပြုပြောချင်ပါတယ်။ဆိုတော့ဓမ္မတိကာလရောက်လာတဲ့အခါသခင်ယေရှုကဘာပြောလဲဆိုလို့ရှိရင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး15ရောက်လာတဲ့အခါမှာသခင်ယေရှုကဒီလိုပြောပါတယ်အခုချိန်ကစပြီးတော့မင်းတို့ကကျွန်းလို့မခေါ်တော့ဘူးကျွန်းဆိုတော့ကကိုသခင်ကိုသခင်ဘာလုပ်လဲဆိုတော့မသိရဘူးအခုချိန်ကစပြီးမင်းတို့ကအဆွေလို့ခေါ်မယ်မိတ်ဆွေလို့ခေါ်မယ်တငယ်ချင်းလို့ခေါ်မယ်ဘာကြောင့်လဲဆိုရင်ခမည်းတော်ငါ့ကိုပြောသမျှသောအရာအလုံးကိုမင်းတို့ကပြောပြပြီးသွားပြီဘာမှမချန်ထားတော့ဘူးလို့ပြောတယ်ဆိုဒီယောဟန်ခရစ်ဝင်ကျမ်းအခန်းကြီး15ကိုကျွန်တော်တို့ဖတ်တဲ့အခါမှာဒီဘာ context နဲ့ဖတ်ရမလဲဆိုရင်ဒါကသခင်ယေရှုပြောတာကဒီဟေရှာယအနာဂတ်ကျမ်း context ထားပြီးပြောတာဖြစ်တယ်ဆိုယောဟန်ခရစ်ဝင်ကျမ်းအခန်းကြီး15မှာဘာနဲ့စလဲဆိုလို့ရှိရင်သခင်ယေရှုကငါဒီမှန်သောဇပြည့်ຫນွယ်ပင်ဖြစ်တယ်ဆိုရင်စတယ်
ငါကိုအမှီမပြုတ်ရင်မင်းတို့ဘာမှမလုပ်နိုင်ဘူးလို့ပြောတယ်။ခမီးတော်ကဥယျာဉ်မှုဖြစ်တယ်လို့ပြောတယ်။ဆိုတော့အဲ့ဒါကနော်ဘယ်လို context လဲဆိုလို့ရှိရင်ဟေရှာအထက်မှာ property ဟေရှာအပြင်ဘုရားသခင်ကဣသီလာလူမျိုးကိုဘာပြောလဲဆိုတော့ငါရဲ့ဥယျာဉ်ဖြစ်တယ်လို့ပြောတယ်။ငါရဲ့စပစ်ချံဖြစ်တယ်။ငါရဲ့စပစ်နွယ်ပင်ဖြစ်တယ်လို့ဘုရားသခင်ကဣသီလာကိုပြောတယ်။ဒါကြောင့်မလို့ဒီယူဒာလူမျိုးလူဒာထုံးစံအထက်မှာကြီးပြင်းလာတဲ့တပည့်တော်တွေကသူတို့ကိုသူတို့เนาะသူများထက်ဆိုင်ဝါကြွားတယ်เนาะယူဒာလူငါတို့ဟာဘုရားသခင်ရှိတဲ့အမျိုးငါတို့ဘုရားသခင်ရွေးကောက်ထားတဲ့အမျိုးဆိုပြီးတော့မှယူဒာလူမျိုးမဟုတ်တဲ့တပားအမျိုးသားတွေဆိုလို့ရှိရင်ပေမန်တော်ထဲမှာတော့မှเนาะတချို့နေရာမှာပဲသွားလို့ရတယ်เนาะအပိုင်းချတယ်ရှိတယ်ကာစီထားတဲ့အပိုင်းချတယ်ရှိတယ်တပားမျိုးသားတွေကို alien strangers ဆိုပြီးတော့မှသူတို့တတ်မှတ်တယ်။လေပင်ခံရမှတဲ့အမျိုးအေးဖျားလက်ချင်းကိုမခံတဲ့အမျိုးတွေဆိုပြီးတော့မှတပားမျိုးသားတွေပေါ်မှာသူတို့အဲ့လိုမြင်နေသူတွေမြင်နေသူတွေဖြစ်တယ်။ထို့အတူပဲသူတို့ကိုသူတို့ငါတို့ကဘုရားသခင်ရဲ့တရားစကားကိုနှုတ်ကပတ်တော်ကိုယားထားတဲ့သူတွေဖြစ်တယ်။ပြီးငတ်တော်ကိုယားထားတဲ့လူမျိုးဖြစ်တယ်။ဘုရားသခင်ရွေးကောက်ထားတဲ့လူမျိုးဖြစ်တယ်ဆိုတော့သူတို့ကိုသူတို့သိတယ်။သူတို့ငယ်ရွယ်စဉ်ကတည်းကယူဒာထုံးစံထဲမှာကြီးလာတဲ့ခါမှာတမဟောင်းကျမ်းကိုတချို့ဟာတွေကိုသူတို့အလွတ်ရတယ်တချို့ဟာတွေကိုသူတို့ကောင်းကောင်းသိတယ်မသိတဲ့သူမရှိဘူးဆိုတော့အဲ့ဒါလေးကရန်ရေးကြည့်တယ်ဒီနေ့ကျွန်တော်တို့တရားဟောချက်တွေဒါနားထောင်တဲ့အခါမှာ Bible study တွေနားထောင်တဲ့အခါမှာစင်ချင်ဝင်ငှားချက်တွေနားထောင်တဲ့အခါမှာကျွန်တော်တို့ကျမ်းစာနဲ့ယဉ်နိမှုအတိတ်နဲ့ပမာမူတည်ပြီးမှကျွန်တော်တို့နားလည်မှုကအတိတ်နဲ့ကလည်းအများကြီးကွာသွားနိုင်တယ်ဆိုတော့ဒီအခုချိန်မှာဥပမာကျွန်တော်ကနေပြီးတော့မှစကားပြောနေရင်လည်းကျွန်တော်ရဲ့အသက်တာထဲမှာလူဟောင်းဖြစ်ခြင်းနဲ့မှမဟုတ်တော့ဘူးလူသစ်ဖြစ်နေဆက်လက်ပြီးမှအသက်ရှင်ဖို့ရန်အတွက်ဆင်ခြင်ရမယ်ဆိုတော့ပြောတယ်ဆိုလို့ရှင်တော်တော်များများသဘောပေါက်တယ်တော်တော်များသဘောပေါက်တယ်လူဟောင်းလူသစ်လို့ပြောတဲ့ခါမှာဘာကိုပြောတာလဲဆိုတော့တော်တော်များများသဘောပေါက်တယ်ထို့အတူပဲသခင်ယေရှုကငါမှန်သောစပစ်နယ်ပင်ဖြစ်တယ်လို့ပြောတဲ့အခါမှာမင်းတို့ကိုချစ်ကြုံလို့မခေါ်တော့ဘူးအဆွေလို့ငါခေါ်လို့ပြောတဲ့အခါမှာယူဒာထုံးစံထဲမှာကြီးပြင်းလာတဲ့ကျမ်းစာနဲ့ယဉ်နိထားတဲ့သူတို့ရဲ့ယူဒာပညာရေးဒါထုံးစံထဲမှာဖြစ်တဲ့လုံးဝမလွတ်ဘူးအဲသူတို့ကောင်းကောင်းသိတယ်ကောင်းကောင်းနားလဲဆိုအဲ့နားလဲချင်းတဲ့ကနေကျွန်တော်လက်ဆင်ချင်းဖို့ကျွန်တော်ဖိတ်ခေါ်ချင်တာပါဆိုဟေရှာထဲမှာဘုရားသခင်ကမင်းတို့ဣတိလအမျိုးဆောင်ငါရဲ့စပိနွေပင်ဖြစ်တယ်ငါရဲ့စပိဥယျင်ဖြစ်တယ်ကောင်းသောအသီးကိုတီးဖွင့်သူမျောလင်းနေသို့တော်ညာလဲကောင်းတဲ့အသီးတွေမတီးဘဲနဲ့ဘောရှအသီးတွေခါရသည်စားလို့မရတဲ့အသီးတွေတီးလာတဲ့ခါမှာဘုရားသခင်မပျော်ဘူးဒါကြောင့်မို့သခင်ယေရှုအောင်တကယ်တော့ငါမှန်သောစပိနွေပင်ဖြစ်တယ်ငါကိုအမိပြုတ်မှအသီးတီးမယ်မှန်တဲ့အသီးတီးမယ်ဆိုတော့သူပြောတဲ့ခါမှာတပည့်တော်တွေကောင်းကောင်းသဘောပေါက်တယ်အော်ငါတို့ရဲ့အသက်တာထဲမှာဘောရှာတီးရတီးရတဲ့အကြောင်းအရကဘုရားသခင်ရဲ့လူမျိုးဆိုတာဟုတ်ပါရဲ့သို့တော်လည်းငါတို့ရဲ့အသက်တာထဲမှာတော့ဘုရားသခင်သဘောမပါဘဲနဲ့ကိုယ်သဘောနဲ့ကိုယ်အသက်ရှင်လို့ကိုယ်သဘောကိုယ်ထုံးစံကိုယ်အဆွဲနဲ့အသက်ရှင်လို့သာလည်းငါတို့ဒီဘောရှာအသီးရတီးနေပါလားသူများစားလို့မရတဲ့အသီးရတီးနေတဲ့အကြောင်းအရကငါတို့ကတကယ်တကယ်တော့ဥယျာဉ်မှုနဲ့အခြေဆက်မရှိလို့တကယ်စပိနေပင်အခြေဆက်မရှိလို့ပါလားဆိုတော့သူတို့ကောင်းကောင်းသဘောပေါက်တယ်အဲ့လိုပဲဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာလည်းပဲခရိယန်ဆိုတဲ့နာမည်အောက်မှာယုံကြည်သူဆိုတဲ့နာမည်အောက်မှာဘောရှာအသီးပဲတည်နေသေးတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဆင်ခြင်စရာဖြစ်ပါတယ် Maybe ကျွန်တော်တို့ယုံကြည်သလောက်အသက်တာမှာမလင်းတယ်လို့လည်းဖြစ်နိုင်တယ်မှန်သောစပစ်နွယ်ပင်နဲ့တကယ်မချေဆက်လို့လည်းဖြစ်နိုင်တယ်ပြီးတော့သခင်ယေရှုဆက်ပြောတယ်ခုချိန်ကစပြီးတော့မင်းတို့ကကြုံလို့မခေါ်တော့ဘူးတဲ့ဒီဟာလေးတော့ကျွန်တော်တစ်ချက်တော့တူတူကဖတ်ရအောင်ဟေရှာယအခန်းကြီး58ကနေ30တူတူကဖတ်ရအောင်ငါကြုံဣတေလငါရွေးချယ်တော်သူယာကုပ်ငါအဆွေအာပြန်ဟိတာမြေကြီးစွန်အနာမှငါလက်ဆွဲ၍ခေါ်တော်သူသင်သည်ငါကျွန်ဖြစ်၏ဟူ၍၎င်းသင်ကိုငါရွေးချယ်ပြီးသင်ကိုမပြစ်မပယ်ဟူ၍၎င်းဂတိကိုခံရတော်သူ
မဆိုးရင်နဲ့ငါဒီတင့်ဘက်မှာရှိမကြောက်နဲ့တင်းဘုရားသခင်ငါဒီတင့်ကိုခိုင်ခန့်စင်တင့်ကိုဆောင်းပါမည်ငါအသစ္စာလက်ရလက်ဖြစ်ထောက်ပစ်မည်တဲ့ဒါကြောင့်မလို့ဒီကျမ်းစာကိုတိထားတဲ့ယူဒာလူမျိုးတယောက်အနေနဲ့ယူဒာလူတွေအင်မတန်မှလေးစားရတဲ့ရာဘိုင်တယောက်ရာဘိုင်ပဲရှိသေးတယ်နော်သခင်ယေရှုဟာဖျားသားဖြစ်တယ်ဆိုတာခဏထားလိုက်အောင်သခင်ယေရှုဟာယူဒာလူမျိုးတွေရဲ့ကြမ်းတက်စရာတယောက်ဖြစ်တဲ့နော်စားချစရာတယောက်ဖြစ်တဲ့ဓမ္မပညာရှင်တယောက်ဖြစ်တဲ့ရာဘိုင်သင်ကြားပေးသူတယောက်ရဲ့သင်ကြားခြင်းထဲမှာတော့မှအခုချိန်ကစပြီးတော့ငါမင်းတို့ကိုကျွလို့မခေါ်ဘူးအဆွေလို့ခေါ်မယ်ဆိုတဲ့အရာသူတို့အတွက်ကောင်းကောင်းလေးလေးနက်နက်သဘောပေါက်စရာရှိတယ်တော့ဒီသခင်ယေရှုဟာသူတို့မြင်နေတဲ့နမိတ်လက္ခဏာတွေသူနဲ့အတူတူကျင်လည်ခြင်းနဲ့ကနေမြင်တွေ့ခဲ့ရတဲ့တသက်ပြုတ်ခဲ့တဲ့အရာတွေအားလုံးနဲ့စွတ်တော့ကဒီတယောက်ကတော့တာမလို့မဟုတ်ဘူးဆိုတာသူတို့ကောင်းကောင်းသိတယ်လုံးလုံးလျားလျားကြီးဖွင့်ပြခြင်းမခံရသေးတော့လေဒီယေရှုဆိုတဲ့ပုဂ္ဂိုလ်ကတော်ရုံတန်ရုံလူမဟုတ်ဘူးမေရှိအဘဲဆိုတော့ကိုယ်တို့ရဲ့အုံနောက်နဲ့တို့လက်ခံပြီးသိနေပြီဆိုတော့ဒီသူကဘုရားသခင်ရဲ့နာမတော်နဲ့ကြွလာတဲ့မေရှိယလို့တို့ယုံကြည်ထားတဲ့သူကဒါတော့အုံနောက်နဲ့ယုံနောက်လောက်ပဲရှိသေးတယ်နော်သူပြောတဲ့မင်းတို့ကိုခုချိန်မှာကျွန်လို့မခေါ်တော့ဘူးမိတ်ဆွေလို့ခေါ်မယ်ဆိုတဲ့အရာအယံတန်မှုရှိတယ်တို့သိတယ်အာဗြဟံကိုသူတို့ကောင်းကောင်းသိတယ်အာဗြဟံကိုလေးစားလွန်းလို့ယူဒလူမျိုးတွေကြားထဲမှာသခင်ယေရှုကငါဟာအာဗြဟံမဖြစ်မြင်ငါဖြစ်တယ်လို့ပြောတဲ့အခါမှာသူ့ကိုဂဲနထပေါက်တတ်တော်မဲ့အချိန်ထိဒေါသထွက်ကြတယ်ခံပြင်းကြတယ်မင်းကခုမှအသက်30ကျော်ပဲရှိသေးတယ်ဘလို့ဖြစ်လို့အာဗြဟံမဖြစ်မြင်ဖြစ်ရမှာလဲအာဗြဟံငါတို့ကအာဗြဟံမျိုးကိုဆင်းသက်တဲ့သူဆိုပြီးတော့ဝါကြွားခဲ့တဲ့သူတွေသခင်ယေရှုအမြင်ကတ်တယ်မုန်းတယ်အာဗြဟံကိုသူတို့ရန်လေးစားသူတို့သိတယ်မောရှိရဲ့ကျမ်းပိညာတိကျမ်းကိုသူတို့တွေ nickname နဲ့မောရှိပိညာစကားလိုတော့မှမောရှိရဲ့နာမည်တက်ပြီးတော့မှသူတို့သိထားတယ်အရန်လေးစားတယ်သူတို့ယူဒာလူမျိုးတွေရဲ့ identity ဖြစ်တယ်ဆိုဒီယူဒာလူမျိုးတွေကသခင်ယေရှုခရစ်ပြောတဲ့ငါရဲ့အဆွေဓမ္မဟောင်းထဲမှာရှေးရှားအားဖြင့်မင်းတို့ငါကျွံဖြစ်တယ်ငါရွေးကောက်တယ်ငါရဲ့ကျွံဖြစ်တယ်လို့ပြောတဲ့ဘုရားသခင်စကားကောင်းကောင်းသိထားတယ်ဆိုဒီစကားထဲမှာတော့မှကျွံအဖြစ်နဲ့ရက်တည်နေရတဲ့အချိန်မှာတော့ဒီဘုရားသခင်ကသူတို့ကိုဘာပြောလဲဆိုရင်မစိုးရင်နဲ့ငါမင်းတို့ဘက်မှာရှိတယ်မင်းတို့ရဲ့ဘုရားသခင်ငါဖြစ်တယ်မင်းတို့ကိုငါခိုင်ခန့်စေမယ်သခင်ကကျွန်ကိုပြောတဲ့စကားသခင်ကကျွန်မှာသဘောထားတဲ့သဘောထားအแทမှာတောင်မှသူတို့အတွက် more than enough အရန်ကောင်းနေပြီကျွန်အပေါ်မှာတော့ဒီလောက်ကောင်းတဲ့ဘုရားသခင်ကအခုတော့ငါတို့ကိုအဆွေလို့သတ်မှတ်ပြီမိတ်ဆွေလို့သတ်မှတ်ပြီဘလောက်ထိမုံမြင်တယ်လဲဘလောက်ထိပြောစရာကောင်းတယ်ဘလောက်ထိနှရှိုင်းတယ်လဲဘလောက်ထိငါတို့ကိုဘုရားသခင်ချစ်တယ်လဲဆိုတော့ကိုသူတို့ကောင်းကောင်းသဘောပေါက်တယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဘုရားသခင်ရဲ့မိတ်ဆွေဘုရားသခင်နဲ့မနှချင်းဆိုင်စကားပြောပြီးတော့မှယဉ်နေကျွမ်းဝင်ပြီးတော့မှမောရှေနဲ့ဘုရားသခင်နဲ့မနှချင်းဆိုင်စကားပြောတဲ့အချိန်လိုမျိုးဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဘုရားသခင်နဲ့ကျွန်တော်တို့ ਨੇ ယဉ်နီကျွမ်းဝင်မှုရှိဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်ဘုရားသခင်ခေါ်ဖိတ်နေတယ်ဆိုတာကိုကျွန်တော်တို့နားထောင်ကြားစေချင်တယ်ဆင်ခြင်စေချင်တယ်ဆင်ခြင်ရအောင်ကျွန်တော်မိတ်ဆွေနေဖြစ်ခြင်းမနော် friendship နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အများကြီးအင်တာနက်မှာရကြည့်လိုက် Google မှာရကြည့်လိုက်တော့ ChatGPT မှာရကြည့်လိုက်မိတ်ဆွေကောင်းမြတ်ခြင်းမိတ်ဆွေလိုအပ်ခြင်းပတ်သက်ရင်ရေးထားတဲ့စာမြောက်များစွာရှိတယ်ရိုးရာတိုင်းယဉ်ကျေးမှုတိုင်းလူမျိုးစုတိုင်းမှာမိတ်ဆွေတွေရဲ့ကောင်းမွန်ခြင်းနဲ့ပတ်သက်ပြီးမှဘ
ပြောစကားပြောစမှတ်တွေအကုန်လုံးမှာရှိကြတယ်ကျွန်တော်ယုံကြည်တယ်ရှိကြမှာပါဆိုတော့ကျွန်တော်ဒီပြောအများကြီးပြောမနေတော့ဘူးအဓိကကျွန်တော်တစ်ခုလေးပဲဖော်ပြချင်တာပါလဲဆိုလို့ရှင်ကျွန်တော်မိတ်ဆွေဖြစ်ခြင်းနဲ့မှာယဉ်နေကြွဝင်ခြင်းထဲမှာဒီတိုင်းတော့ဖြစ်မလားကျွန်တော်တုံတန်ရောင်တုံတန်ရောင်မိတ်ဆွေလို့တငယ်ချင်းတို့ကျွန်တော်တို့အပေါ်ယံအဖြစ်တာကျွန်တော်တို့ပြောရင်ပြောမှာတကယ်မဲ့လက်တွေ့မှာကျွန်တော်တို့စဉ်းစားကြည့်လိုက်ကိုယ်မတငယ်ချင်းဘယ်နှယောက်ရှိလဲမိတ်ဆွေကောင်းဘယ်နှယောက်ရှိလဲမိတ်ဆွေနဲ့ပတ်သက်လို့ရှိရင်ကျွန်တော်ပြောစကားတွေအများကြီးရှိတဲ့ထဲမှာတစ်ခုရှိရပါလဲဆိုလို့ရှိရင်နော်တုတ်တန်ကျမ်းထဲမှာလည်းပါပါတယ်တုတ်တန်ကျမ်းထဲမှာ a friend loves at all time မိတ်ဆွေကအမြဲအစဉ်အမြဲချစ်တတ်တဲ့သူဖြစ်တယ်တဲ့ as iron sharpen iron တန်ကိုတန်ချင်းထက်စီတကယ်သူမိတ်ဆွေကောင်းတွေကအချင်းချင်းတောင်တောင်ထက်မြက်စေကြတယ် so အဲ့ဒီအချင်းတွေကိုရောက်ဖို့ရန်အတွက်ဒီမိတ်ဆွေဒီ two parties ပေါ့နော်ဒီလူနှစ်ယောက်ဒီပုဂ္ဂိုလ်နှစ်ယောက်ရဲ့ကြားထဲမှာရှိတဲ့ယဉ်နီကျွမ်းဝင်မှုတရားနဲ့တရားပေးဆက်မှုကဒီတိုင်းတော့ဖြစ်မလာဘူးဒီအလေးကျွန်တော်လေးလေးနဲ့ကျွန်တော်စဉ်းစားဆက်ချင်တာပါဘာကြောင့်လဲဆိုရင်ဘာကြောင့်လဲဆိုလို့ရှင်ဒီလိုမိတ်ဆွေဖြစ်ခြင်းနဲ့မှာတရားနဲ့တရားတော်တော်လေးကိုသိချင်းပါတယ်တရားနဲ့တရားကိုလေးလေးနဲ့နဲ့ဆိုင်ကိုသိတာကျွန်တော်ဇလန်တစ်ခုကြည့်ဘူးတာရှိတယ်အတူဖြတ်လေးပါဒါပေမဲ့စဉ်းစားစရာလေးပေးလို့ကျွန်တော်ဒါလေးတစ်ချက်ပြောပြချင်တယ်အဲ့ထက်မှာပါလဲဆိုလို့ရှင်လင်မယားနှစ်ယောက်ရှိတယ်အဲ့လင်မယားနှစ်ယောက်မှာတရားတော်တရားအိမ်ထောင်ကြတာကြာပြီဒါပေမဲ့မိန်းမကသူ့ယောက်ကြားကြောင်းဘာမှမသိဘူးတန်တော့အရန်ချစ်တယ်ဒါပေမဲ့ကြာလာတဲ့မြတ်သူ့ယောက်ကြားကြောင်းဘာမှမသိတယ်လို့ခံစားရတဲ့ခါမှာတစိမ်းတယောက်နဲ့နေတယ်လို့ခံစားရတဲ့ခါနောက်ဆုံးကြတော့အဲ့ relationship ကအချင်းမဟန်တော့ပေါ့ဒါဇလန်းဖြစ်လာတာပေါ့နော်ကျွန်တော်ပြောချင်တာဗာလဲဆိုလို့ရှင်တခါတည်းမှာကျွန်တော်တို့အရန်နီးတယ်လို့ထင်ရတော့လဲကျွန်တော်တကယ်မသိတာရှိတယ်ဒါကြောင့်မလို့ကျွန်တော်တို့မိတ်ဆွေတွေကကျွန်တော်တို့ကိုတစ္ဆာဖောက်တယ်လို့ခံစားရတဲ့အခါဒါမှမဟုတ်တစ္ဆာဖောက်သွားတဲ့အခါနောက်ကျောကနေဒါနဲ့ထိုးတဲ့အခါအရှမ်းနာရတယ်အရှမ်းနာခြင်းအဲ့ဒီဟာ betrayalတစ္ဆာပေါချင်ခံရတာအဲ့လိုခံစားချက်အရင်ပြင်းထန်ဘာကြောင့်လဲဘာကြောင့်အဲ့လိုနာကျင်ရလဲဘာကြောင့်လဲဆိုရင်ကိုကအများကြီးရင်းနှီးညွန့်နှံထားရတာလေကိုဘွားရဲ့เนาะအတွင်းဖြစ်စဉ်တွေเนาะရင်ဖွင့်ထားတယ်ပေးထားတယ်အများကြီးလေအဲ့ဒါအကုန်လုံးကိုလုံးဝခွာချပြီးမှကိုတော့ကြောင်းနေတာနဲ့ထူးလို့ခံစားရတာအရင်နာကျင်ရတယ်ပြောချင်တာဘာလဲဆိုရင်မိတ်ဆွေဖြစ်ချင်းဆိုတဲ့အချိန်မှာတကယ်ယဉ်နီကျောင်းဝင်ချင်းဆိုတဲ့အချိန်မှာတရားနဲ့တရားတိချင်းနဲ့ဆိုင်စွာတိချင်းပါတယ်အဲ့တော့ဘုရားသခင်နဲ့မိတ်ဆွေဖြစ်တယ်ဆိုတာကလေဒီနေ့အေဗင်ဂလီတရားဆိုတာဘုရားသခင်ကကျွန်တော်တို့ကိုအလုံးစုံတိပြီးတော့မှအဆုံးထိချစ်တဲ့မေတ္တာရှင်ဖြစ်တယ်ဒီဟာလေးကိုကျွန်တော်အရင်သဘောကျတယ် fully known and fully loved ဒီနေ့ကျွန်တော်ကိုဒီနေရာမှာနောက်ဆုံးနှစ်ယောက်ကနေတယောက်တစ်ဖြစ်သွားပြီဆိုတော့ကျွန်တော်ရဲ့ဇနီးတော်မှကျွန်တော်ဟာဘလူလူဖြစ်တယ်လဲဆိုတော့တကယ်အလုံးစုံတိတယ်ဆိုရင်ကျွန်တော်ကိုဆက်ချစ်နိုင်မလားဆိုတော့ကျွန်တော်မသိချောင်းမချစ်နိုင်တော့ဘူးဒီနေ့ကျွန်တော်ကိုသင်းဥဆရာတယောက်နဲ့ねကျွန်တော်လုပ်နေရတဲ့ကိုကြည့်ပြီးမှအတိုင်းတာတစ်ခုထိလေးစားတဲ့သူတွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကျွန်တော်ကိုအလုံးစုံတိတဲ့နောက်ပိုင်းမှာလေးစားနိုင်မယ်လို့ကျွန်တော်မလေးစားနိုင်မှာမဟုတ်ဘူးဒီနေ့ကျွန်တော်တို့တရားနဲ့တရားအပေါ်ယံလောက်ပဲတည်တယ်အဲ့ထက်ပြီးနည်းနည်းဆိုင်တည်တာရှိမှဒါပေမဲ့အကုန်လုံးတည်သွားရဲဆိုရင်တရားတော်ကျွန်တော်လေးစားနိုင်မှာမဟုတ်ဘူးတရားတော်ချစ်နိုင်မှာလည်းမဟုတ်ဘူးနားလည်နိုင်မှာလည်းမဟုတ်ဘူးအလုံးစုံတည်သွားတော့ပြောရအောင်နော်စင်စာတွေးခေါ်ကြံစီခြင်းအလုံးစုံကိုပြောချင်တာကိုယ့်ရဲ့ငြင်းငြင်းတဲ့အတွေးခေါ်ကိုယ့်ရဲ့သူတစ်ပါးအပေါ်မှာဒီမကောင်းမြင်တဲ့အမြင်ကိုယ့်ရဲ့သူများပေါ်မှာမနာလိုတဲ့အမြင်ကိုယ့်ရဲ့သူများပေါ်မှာအားမရတဲ့အမြင်ကိုယ့်ရဲ့သူများပေါ်မှာနော်မျိုးစုံမြင်တဲ့အမြင်ဒါတွေအားလုံးကိုတိသွားရင်ဘယ်သူမှကိုယ့်ကိုချစ်နိုင်မှာမဟုတ်ဘူးနားလည်နိုင်မှာလည်းမဟုတ်ဘူး
ခွန်းနံဘုရားတော်တော်ဝေးပါတယ်ဒါဘသူပဲချက်နိုင်လဲဘုရားသခင်ပဲချက်နိုင်လဲဒါကြောင့်အေဝိငိတရားဆိုတော့ကျွန်တော်တို့ဘသူလဲဆိုတော့ကိုတိတိကြီးနဲ့ကိုအဲ့ဒီလိုအပြစ်နဲ့ပြေဝနေတဲ့အချိန်နေအဲမှာကိုကဘုရားသခင်ကိုစော်ကားတဲ့အချိန်ဘုရားသခင်ကိုစန့်ကျင်နေတဲ့အချိန်မှာကိုကယေရှုခရစ်ကလောကကိုကြွလာပြီးမလဝါကားတဲ့မှာအသေးခံပေးတာတိတိကြီးနဲ့ကိုအသေးခံပေးတာ fully known fully loveအလုံးစုံတည်တယ်အဆုံးထိချစ်သွားတယ်အတိုင်းအဆမရှိချစ်သွားတယ်မေတ္တာရှင်ဖြစ်တယ်ဆိုတော့အဲ့ဒီလိုမေတ္တာရှင်နဲ့ကျွန်တော်တို့ကမိတ်ဆွေဖြစ်ရတာကျွန်တော်တို့ရဲ့ relationship တွေမှာတော့မှအတိုင်းအတာတစ်ခုထိကိုယ့်ရဲ့အားနည်းချက်ကိုသိပြီးတော့ခင်လွတ်နိုင်တဲ့သူနားလည်ပေးနိုင်တဲ့သူနဲ့ကျွန်တော်တို့ပို့ပြီးနေတယ်အကြောင်းမိတ်ဆွေတွေကဘယ်အချိန်မှာပို့ပြီးတော့မှယဉ်ထိကြတယ်လဲဆိုလို့ရှိရင်အများဆုံးက when they share each other's heart when they share each other's vulnerability ကိုမှတင်ငယ်စရာအကြောင်းအားငယ်စရာအကြောင်းအားနည်းချက်တွေကိုပွင့်လင်းစွာဝေမျှနိုင်တဲ့အချိန်မှာတရားတက်ပို့ပြီးနှီးသွားတယ်တင်ဘယ် relationship မှာပဲရှိရှိအမြဲတမ်းအဖြစ်ရှိနေတဲ့သူတရားလို့နေတယ်ဆိုရင်မိတ်ဆွေစစ်မိတ်ဆွေမှန်ရဖို့အရန်ခက်လေတကယ်တော့ကျွန်တော်တို့အထက်မှာတကယ်ဘာအားနည်းချက်ရှိနေတယ်လဲဆိုတာကိုနောက်ဆုံးမှကျွန်တော်ယုံကြည်စိတ်ချရတဲ့သူနဲ့အမြဲတမ်းရင်ဖွင့်လေးရှိပါတယ်အဲ့ဒီခါကျမှအော်ယဉ်နိမှုစွာဖြစ်လာတာတယောက်ကကိုယ့်ရဲ့အားနည်းချက်ကိုဝေမျှလာတဲ့အချိန်မှာကျန်တဲ့သူတွေကလည်းအော်သူလည်းငါလိုပါလားရှင်နိမကအဲ့မှာပို့ပြီးတော့ဆင်ဆုံးချစ်ပို့နီးလာဆိုကျွန်တော်တွေ့ရပြောချင်တာဗာလဲဆိုလို့ရှိရင်ကျွန်တော်တို့အချင်းချင်းချစ်ချင်းမိတ်ဆွေပချင်းထဲမှာတော့မှဒီလိုတရားနဲ့တရားတိကျွမ်းခြင်းဆိုရင်အင်မတန်မှအရေးကြီးတာကိုပြောချင်တာဒါပေမဲ့ဒီကနေ့ဘုရားသခင်နဲ့မိတ်ဆွေဖြစ်ခြင်းနဲ့မှာဘုရားသခင်ကတော့တည်ချတယ်ကျွန်တော်တို့ကိုအလုံးစုံတည်ပြီးမှအဆုံးထိချစ်တဲ့ရှင်ဖြစ်တယ်သို့တော့ကျွန်တော်တို့ရောတငယ်ချင်းဖြစ်နေအရွေးချယ်ခံရတဲ့တငယ်ချင်းဖြစ်နေသတ်မှတ်ခံရတဲ့ကျွန်တော်တို့ရောဒီ relationship တဲ့မှာကျွန်တော်တို့ကရောဘလို့သဘောထားရရှိတယ်လဲဆိုတော့ကျွန်တော်မိတ်ဆွေတွေဖြစ်ချင်းနဲ့ပတ်သက်ပြီးတော့မှကျွန်တော် article တွေတော်တော်လေးနည်းနည်းပေါ့နော်လက်လက်မြစ်တော့ကျွန်တော်ဖတ်ပါတယ်ဒီကျွန်တော်တို့ကဘာပေါ်မှာမိတ်ဆွေဖြစ်ချင်းဆိုတဲ့ခေါင်းစဉ်အောက်မှာအဓိကအရေးကြီးတဲ့အချက်တွေအဓိကလိုအပ်တဲ့လိုအပ်ချက်တွေဘာတွေများရှိမလဲဆိုတော့ကျွန်တော်လက်လက်မြစ်တော့ကျွန်တော်ဖတ်တဲ့အခါမှာအဓိကအားဖြင့်ပထမချက်ကပါလဲဆိုလို့ရှိရင်ဒီ relationship ဒီ friendship အတွက်ဘယ်လောက်ထိလေးနက်မှုရှိသလဲ။ဒီကိုနဲ့ခင်မင်နဲ့သူတယောက်အတွက်ဒီခင်မင်မှုအတွက်ဒီခင်မင်မှုကိုကိုဘယ်လောက်ထိအလေးထားသလဲ။အဲ့ဒါလေးအနမတတစ်ချက်ဖြစ်တယ်။အဲ့ဒါရရင်ကြည့်တယ်တဲ့။ဒီ friendship ကနော်နှုတ်နှစ်ဖက်ဖြစ်တယ်။အဲ့တော့ဒီခင်မင်မှုကိုအလောက်တီလေးနဲ့စွာကိုကခံယူတယ်လဲဆိုတာအရင်ရေးကြည့်ရတဲ့အခုဒီဘုရားသခင်နဲ့ကျွန်တော်တို့နဲ့သက်ဆိုင်တဲ့ယဉ်နီးတဲ့မိတ်ဆွေဖြစ်ချင်းနဲ့မှာဘုရားသခင်ကကျွန်တော်တို့ကိုအလုံးစုံတည်ပြီးမှအဆုံးနဲ့ချစ်တဲ့သူဖြစ်ပြီးကျွန်တော်တို့ဘက်ကရောဘုရားသခင်ဘယ်လောက်တည်တယ်လဲကျွန်တော်တို့ဘက်ကရောဘုရားသခင်ဘယ်လောက်ထိချစ်တယ်လဲကျွန်တော်တို့ကဒီခင်မင်မှုကိုဘယ်လောက်ထိအလေးထားတယ်လဲအဲ့ဒါလေးကျွန်တော်စဉ်းစားမိတယ်စဉ်းစားရအောင်စဉ်းစားကြည့်ပါဒုတိယတစ်ချက်ကဘာလဲဆိုရင်တော်တော်များပြောကြတာကဘာလဲဆိုတော့ investing time for friendship ဒီခင်မင်မှုအတွက်ယဉ်နီမြုပ်နှံရတာအချိန်အစွမ်းစားကိုယဉ်နီမြုပ်နှံရတယ်အလုတ်လုတ်တဲ့တိုင်းပြည်မှာရောက်လာကြတဲ့အခါမှာအဲ့လိုပြောတဲ့အခါကျတော့တစ်ခါတည်းကျကျွန်တော်စဉ်းစားမိတယ်အလုတ်မလုတ်တဲ့တိုင်းပြည်ရဲ့ရှိလို့လားပေါ့နော်ဒါမဲ့လေကျွန်တော်ပြောကြအောင်အားသဘောပေါက်ကြပါတယ်လောလောတိုင်းပြောက်လာရဲဆိုတဲ့အတိတ်ကစနေသတင်းကနေမရွေးအလုတ်ငန်းခွင်ထဲမှာရောက်နိုင်တယ်ဆိုတော့ကျွန်တော်ဆိုလိုချင်ဖြစ်တယ်ဘလို့ရှင်လူတိုင်းအလုတ်ကိုပုံမှန်လောက်ရတာဆိုကျွန်တော်ဆိုလိုချင်ဖြစ်တယ်ဆိုလောလောတိုင်းပြောက်လာတဲ့ခါမှာအလုတ်လောက်ရပြီဖြစ်တဲ့အတွက်အလုလုနေနဲ့အတိုင်းတာတစ်ခုထိကတော့စီးနဲ့ကန်းနဲ့အသက်ရှင်တက်သွားတယ်နော်အဲ့ဒီအထဲမှာမိသားစုနဲ့အချိန်ယူပြီးမှဆူတောင်းခြင်းဘုရားသခင်နဲ့သက်ဆိုင်တဲ့အကြောင်းအရာကိုပြောပြခြင်းတင်ပေးခြင်းဒီ friendship ကိုဆက်လက်ပြီးတော့မှတည်ဆောက်သွားခြင်းကိုကျွန်တော်တို့ကြိုးစားအားထုတ်ပြီးတော့မှလှူဆောင်ဖို့လိုမယ်လ
လိုပါတယ်ဆိုဘုရားသခင်ရဲ့ယဉ်ရင်ကျွမ်းမှုကိုတိဆောက်တယ်ဒီယဉ်ရင်ကျွမ်းမှုတွေကျွန်တော်ယဉ်ရင်မြုပ်နှံတယ်ဆိုတာကကျွန်တော်တို့နေ့စဉ်အသက်တာထဲမှာအချိန်တိုင်းကိုဘလို့အသုံးပြုတယ်လဲဆိုတဲ့အရာတွေကအရေးကြီးတယ်လေသမင်းစားတဲ့ချိန်နော်စားတော့ချိန်ကိုရဲ့ခင်မွန်းတဲ့ကိုရဲ့ဇနီးတဲ့နဲ့စကားပြောတဲ့ချိန်ဒါတွေကိုကလေးတွေကမြင်နေတယ်ကိုကဘုရားသခင်ကဘလို့လေးစားတယ်လဲဘလို့အလေးထားတယ်ဒါတွေကိုကလေးတွေကမြင်နေတယ်သိနေတယ်ဆိုတော့ဒီလိုမျိုး invest လုပ်တဲ့အပိုင်းမှာလိုအပ်ပါတယ်နောက်တတိယတစ်ချက်ကတော့ mutual trust ယုံကြည်ခြင်းအပြန်အလှန်ယုံကြည်ခြင်းရှိတယ်ဆိုတော့ကျွန်တော်ဒီကနေ့ဒီယုံကြည်ခြင်းနဲ့ပတ်သက်လို့ရှင်ကျွန်တော်ဒီအမျိုးလေးရှုထောင့်တစ်ခုကနေကျွန်တော်စဉ်းစားဆင်ခြင်းတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့အမြဲတမ်းဘုရားသခင်ကဘုရားသခင်ကိုယုံကြည်ရမယ်ဘုရားသခင်ကိုကိုးစားရမယ်ဆိုတဲ့အပိုင်းနဲ့ကျွန်တော်အများကြီးပြောပါတယ်ယုံကြည်ခြင်းမှာကြီးထွားဖို့အကြောင်းကျွန်တော်တို့အများကြီးပြောပါတယ်ဒီနေ့တော့ကျွန်တော်ဘလို့စဉ်းစားစီခြင်းတယ်လဲဆိုရင်ဘုရားသခင်ကကိုယ့်ကိုဘလောက်ထိယုံကြည်တယ်လဲဆိုတဲ့အပိုင်းလေးကိုကျွန်တော်စဉ်းစားစီခြင်းတယ်ဘုရားသခင်ကကိုယ့်ကိုယုံကြည်တဲ့ယုံကြည်ခြင်းလေးကိုကျွန်တော်စဉ်းစားစီခြင်းတယ်ဆိုမောရှိကဘုရားသခင်နဲ့မင်းချင်းဆန်တွေ့ပြီးမှမွေးလျော်ပြီးတော့မှဘုရားသခင်ကမောရှိကိုပြောတယ်နော်ဒီလူမျိုးနဲ့ငါဆက်မသွားတော့ဘူးငါသူတို့ကိုဖျက်ဆီးမိလိမ့်မယ်ဆိုဒါကြောင့်ဂျန်စာကိုလေကျွန်တော်တို့ဒီလေ့လာဖို့သင်ကြားဖို့လိုအပ်တယ်ဆိုတာဒီတိုင်းဘုရားသခင်ကတကယ်ဖျက်ဆီးမဲ့အရာကိုပြောတာမဟုတ်တော့ဘူးနော်တော်တော်များများကျွန်တော်တို့အားလုံးcontext ဒီအကုန်လုံးအကျိုးဆက်အကြောင်းဆက်တဲ့အကုန်လုံးပြန်ကြည့်တဲ့အခါမှာဘုရားသခင်ကမောရှိရဲ့အထက်ကနေမောရှိအကောင်းဆုံးအချင်းတွေကိုဆွဲထုတ်ခြင်းလို့ဒီလိုမျိုးဇလန်းခင်းတယ်လို့ကျွန်တော်တို့အဲ့လိုမျိုးဆင်ခြင်မိတယ်။အဲ့ခါမောရှိအောင်ဘုရားသခင်အဲ့လိုမလုပ်ပါနဲ့။အဲ့လိုလုပ်ရဆိုရင်တော့ဒီလေဘင်းခိုင်မှာတပားအမျိုးသားတွေကအော်ဒီယာဟွေသာရဘုရားကသူ့ရဲ့လူမျိုးတွေကိုဒီနေရာမှာဖျက်ဆီးဖို့ရန်အတွက်ကြုံဘဝနဲ့ခေါ်ထုတ်လာတယ်ဆိုပြီးဘုရားသခင်ကိုလူတွေကဲကြမှာပေါ့အဲ့လိုတော့မလုပ်ပါနဲ့တဲ့မောရှိကဘုရားသခင်ကိုပြောပါတယ်ကိုတော့ကျွန်တော်နဲ့အတူတူသွားပါကိုတော့မသွားရင်ကျွန်တော်လည်းမသွားဘူးဆိုပြီးတော့ပြောပါတယ်ဒါလည်းနဲ့ပတ်သက်ပြီးတော့မှကျွန်တော်စဉ်းစားစီချင်တာဘုရားသခင်ကကျွန်တော်တို့ကိုယုံကြည်ပြီးတော့မှသူအလုတ်လုံးမဲ့အရာအတွက်လာတိုင်ပင်မယ်ဆိုရင်ဘလို့ဖြစ်မလဲထားလိုက်ပါတော့အခုချိန်မှာကျွန်တော်တို့ဆူတောင်းနေကြတဲ့သူတွေရှိတယ်ဆူတောင်းကြတယ်ကိုဆူတောင်းနေတဲ့ဆူတောင်းချက်တစ်ခုနဲ့ပတ်သက်ပြီးတော့ဘုရားသခင်ကတင့်ကိုဒီကိစ္စမှာဒီလူနဲ့ပတ်သက်ပြီးတော့ဘလို့လှုပ်စေခြင်းတလဲဆိုပြီးတော့အကြံတောင်းနေဆိုရင်ဘလို့ဖြစ်မလဲဘလို့တုံ့ပြန်မလဲကျွန်တော်ထင်တယ်ကျွန်တော်ရဲ့တုံ့ပြန်ခြင်းကကျွန်တော်တို့ကဘုရားသခင်ဘလောက်တည်တယ်လဲဆိုတဲ့ပုံမှာအများကြီးမူတည်လိမ့်မယ်ဘုရားသခင်ကိုကျွန်တော်တို့ဘလောက်ထိတည်တယ်လဲဆိုတဲ့ပုံမှာမူတည်ပြီးတော့မှကျွန်တော်ရဲ့တုံ့ပြန်ခြင်းအဖြစ်ကသူ့အလိုသူ့ဘုန်းတော်အတွက်ဖြစ်သွားမှာဖြစ်ပါလိမ့်မယ်ကြံတက်စရာတွေကသူတို့တပည့်တော်ရွေးတဲ့အခါမှာငါလိုဖြစ်နိုင်တယ်လို့သူတို့စိတ်ချတဲ့သူကမှငါနာသူလိုက်လို့ခေါ်တာဒါကြောင့်မလို့တဲ့သခင်ယေရှုပေတရုကိုငါနာသူလိုက်လို့ခေါ်တဲ့အခါမှာသူအားလုံးကိုပစ်ချပြီးတော့လိုက်ခဲ့ခြင်းဖြစ်တယ်သခင်ယေရှုကငါနာသူလိုက်လို့လူကိုမြတ်သောတန်ခါဖြစ်စေမယ်လို့ပြောတဲ့အခါမှာငါနာသူလိုက်ပါငါမင်းကိုငါလိုဖြစ်အောင်လုပ်ပေးမယ်မင်းကငါလိုဖြစ်နိုင်တယ်လို့ငါယုံကြည်ရဆိုတဲ့ယုံကြည်စိတ်ချမှုနဲ့ခေါ်တယ်လို့ဆင်ခြင်ပြီးတော့ကျွန်တော်တို့တတ်တာကိုခံယူဖို့ဒီနေ့ကျွန်တော်ဖိတ်ခေါ်ခြင်းနဲ့ဘုရားသခင်ကကိုယ့်အမှာယုံကြည်ယုံကြည်ခြင်းသခင်ယေရှုကကဘာကြီးကိုပြောင်းလဲမဲ့လုပ်ငန်းကိုဒီလူတစုကိုပေးခဲ့တာနော်ဒီလိုဒီသွားပြီးလူမျိုးတွေကတော့ငါတပည့်ဖြစ်စေပါအရေးကြီးဆုံးသောလုပ်ငန်းကိုသခင်ယေရှုအပေးခဲ့တဲ့သူတွေယုံကြည်စိတ်ချစွာနဲ့အပေးခဲ့တဲ့သူတွေကတပည့်တော်တွေဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့တတ်တာထဲမှာကျွန်တော်တို့ကဘုရားသခင်ကိုယုံကြည်မှုအပိုင်းကိုးစားမှုအပိုင်း
မှကျွန်တော်အများကြီးဆင်ခြင်ပါတယ်ဒီနေ့လေဘုရားသခင်ကျွန်တော်တို့ကိုယုံကြည်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဆိုတဲ့အလိုဝါကြွားခြင်းဂုံတက်ခြင်းမျိုးနဲ့ချွတ်တော့နိုင်မဟုတ်ဘူးကိုယ့်ရဲ့အတ္တတာထဲမှာဘုရားသခင်ကကိုယ့်ကိုယုံကြည်စွာနဲ့အကြံဉာဏ်တောင်းလာတယ်ဆိုရင်ဘလို့ဖြေမလဲဖြေစရာရှိသလားဘာစကားပြောမလဲအခုမင်းစုတောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘလို့လှုပ်စေခြင်းတလဲလို့မေးလာရင်ဘလို့ဖြေမလဲအခုကျွန်တော်တို့စုတောင်းတဲ့ကိစ္စမျိုးမျိုးရှိလိမ့်မယ်အဲ့ထဲမှာတခုကိုဘုရားသခင်ကကဲမင်းသဘောအတိုင်းမင်းပြောတဲ့အတိုင်းငါလှုပ်ပေးမယ်မင်းဘာပြောမလဲငါ့ကိုအကြံပေးပါအောင်ဆိုရင်ဘလို့ပြောမလဲဘလို့ဖြေမလဲဘုရားသခင်ဘုန်းတော်ဖို့ဘုရားသခင်နားမတော်ဖို့ဘလို့ဖြေမလဲဒါလေးကိုကျွန်တော်တို့အတူတူကစဉ်းစားဖို့ကျွန်တော်နှိုးဆော်ချင်တာပါဒီဘုရားသခင်နဲ့ကိုယ်နဲ့ယဉ်နှီးကျွမ်းမှုခင်မြမှုအထဲမှာကိုကဘလောက်ထိအလေးနဲ့ထားတယ်လဲဆိုတာလေကျွန်တော်ယူသားဆိုဆင်ခြင်စေခြင်းနဲ့ဘင်းဒီအရာအတွက်ဘလောက်ထိယဉ်နှီးမြုပ်နှံမှုပြင်ဆင်ထားတယ်လဲဆိုတာကိုကျွန်တော်တို့စဉ်းစားဆင်ခြင်ပါတယ်ပြည့်တဲ့ခါမှာဘုရားသခင်ကကိုယ်ကိုယုံကြည်စွာနဲ့အကြံဉာဏ်တောင်းလာတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အဖြစ်စဉ်းစားခြင်းမှာဘယ်လိုလဲဆိုတော့ဒီတကွာစဉ်းစားရအောင်ကျွန်တော်အားလုံးဒီတကွာမှတ်တည့်ရပြီးတော့စဉ်းစားရအောင်